So today Bhaja Swinvime Achaunyaha Srimad Bhagavatam Chanye Kandaji Chao Akanto Paranghap Chapare Tibarama Vishnu Dutvega Sorry, Yama Dutvega Na Teme Yama Mengo ตรุเปียนมีช่องทางนี่แหละอาคามาเนาะจะมาดูตัวบาช่องทางแล้วเลยส่วนยะดิสยุรบาโวโลเกชัสตาราดันดารินาคัสยาสยาตามนวากัสยา Mrityus Jamritam Evava. So, Vashautare Luswain. If in this universe there are many rulers and justice who disagree about the punishment and reward, their contrary actions will neutralize each other. But this is what I mean. Upade will let me ask you, me. The answer is, who will let me ask you, me. The one at the Uha, not the one to Bulu Suyen, Supe Jin, Dampe Jin, Sure Kesama. To roll at the order of Sanjay Melo, like the load with Aloha. Otherwise, if their contradictory acts fail to neutralize each other, จีตั้วบ่ด้วยบ่ผิดแค่บุซื้อยินดูได้ลูได้หาอเป็ดแลเป้ขันยามะเนาะสุแลเป้ขันยามาผิดเด้เนาะสรุปผิดตั้วดาบาเลยรู้สึกเนาะดีเตมิงกา Di aku tu mian ayam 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 di ajamil gua tua kau kain lah, kelakai tu, ngaya kelakai boleh lah. Boleh agaknya kajar oh, eri acing tigo di eri masih ni de di yang duda ruga, terus apa mah berduma anasir itu terus mati. They have no idea. Nah, terus Vishnu Dutt itu lembam yang mudah itu lokam itu sihir selalu mati. No, tuah tu esai tuah ini lukaran kau ni jatuh mian awal tu alu betul kau ni jatuh ni. No, sebab kau bi lah melu tuah re kacau, hoya udah. Tertui lah. No, tertui lah tu angol ha, beh. No, terucil le kau ni biro Vishnu Dutt dia very beautiful also. No, lekal le lepas sihir. No. Arah tu lah, ni confuse. Kalau cia arah ni teror aku, teror dia mian itu, tu lah yuk susu ni dekge belu ni le, no. Kui arah padi le, no. Me, kalau ni cang cang cini yang bau ni le sebenar ni le, no. Arah ni siapa ni drama? Oh, bogo dia dekare, kui yang kui arah tuan ni le, bogo dia. Karena aku alih ni tuan ni le. So they got surprise. So they came back confused. Kemudian beliau lain, tajen apa tapi kemudian anak si zom, kemudian beliau lain sih, jangan tuah main kalah main, pido aja, abis bem. No, ada not who sih ni, not ubre itu sih ni, no, ada alu sih main sih, tiap orang dia dilot sih, tuah main sih,
ဘယ်သူကိုအပြစ်ပေးရမလဲဘယ်သူကိုစုပေးရမလဲဘယ်သူကိုဒဏ်ပေးရမလဲနော်အဲ့လိုသာကျေနေမယ်ဆိုစုလည်းပေးစရာမလိုဒဏ်လည်းပေးစရာမလိုဖြစ်မယ်တကယ်လို့မကျေသွားဘူးဆိုရင်လည်းနော်စုပေးတော့ဒဏ်ပေးတော့အတူတူတယောက်ထဲပဲခံနေရမယ်ဆိုရင်ဒီ rule of order ပေါ့ဘယ်လိုလုပ်သွားပြီးတော့ဒီပြဿနာကရှင်းရမှာလဲပေါ့ဘယ်လိုလုပ်ရမှာလဲနော်ဒီမေးတာနော်ဆိုတော့ကျွန်တော်တို့နားလည်ရမှာကဒီကဘာမှာကျွန်တော်တို့အားလုံးဟာ we are not independent ကျွန်တော်တို့လွတ်လွတ်လပ်လပ်ရှိရသူတွေမရှိဘူး there are many factors ကျွန်တော်တို့ဒီမှာတကယ်တမ်းပြောမယ်ဆိုရင်ကျွန်တော်တို့ကိုအကြောင်းအရာပေါင်းများစွာကကျွန်တော်တို့ထိန်းချုပ်ထားတယ်ဟောဘယ်လိုတွေထိန်းချုပ်ထားလဲဆိုတာစဉ်းစားကြည့်အံ့ဩစရာဖြစ်မှာဟောကျွန်တော်တို့အားလုံးကိုဟောစัจ java လာမရှိတဲ့အကြောင်းအရာပေါင်းများများစွာကကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေကျွန်တော်တို့ရဲ့စိတ်ညစ်မှုတွေကျွန်တော်တို့ရဲ့အယားရတိုင်းကိုတိုးတက်မှုတွေကြာဆုံးမှုတွေနော်မွေးလာတာတွေတေးလာတာတွေ everything was being controlled နော်အားလုံးကကျွန်တော်တို့ဟာတကယ်မှာပြောရင်တကယ်ပြန်စဉ်းစားကြည့်မယ်ဆိုဒီလောကမှာရောက်နေသူတွေအားလုံးဟာနော်ပြန်ကြည့်မယ်ဆိုရင်ထိုင်ငိုယုံပဲဟာငါကလည်းဟုတ်တယ်မလားအခုကြည့်လေနေဘလောက်ပူလဲဆိုတာနော်ဒါထိုင်ငိုစရာကိစ္စပဲလေဟောအမလေးပူလိုက်တာအမလေးပူလိုက်တာနော် you cannot do anything အရေးထမနေလဲပူတယ်နော်အခုဆိုအစာဦးလဲပူနေသူကအကျမ်းပြင်လဲပူနေတယ်နိုင်ရန်လဲပူနေတယ် everything is hot ဟာထမင်းလဲမစားနိုင်ဘူးနော်စားခြင်းလဲဆိုတော့ဗာလေမစားနိုင်ဘူးလို့နော်မနေ့မနေ့ဘုသူမထမင်းမစားခြင်းကြောင့်ဒီလိုပူတယ်တအားပူတယ်ဆိုရင်နော်မနေ့မနေ့စားနော်ဘုရားကျောင်းမှာဆိုတယ်ပါခေါ်နေရအာလာကြရေးခေါလောင်းတွေပဲဒီခေါ်နေရတယ်အကုန်လုံးလာကြတယ်ထမင်းစားတော့စားဘုသူမမလာရအောင်စောင်းတွင်းဆိုရင်ပါလေလေထမင်းစားလိုက်ရင်အကုန်လုံးတန်းစီပြီးရောက်လာပြီတော့ဘိုက်စားနေတော့ So we are being controlled in this world we are being controlled နော်အဲ့တော့အဲ့လိုထိန်းချုပ်ခံနေရတဲ့နော် condition soul ဆိုတဲ့အဓိပ္ပာယ်ကဒါပဲကျွန်တော်တို့အားလုံးဟာထိန်းချုပ်ခံရတယ်နော်ကျွန်တော်တို့အားကိုးစရာတော့ရှာတယ်ဘယ်သူ့လို့ရင်ကောင်းမလဲဘယ်လိုလို့ရင်ကောင်းမလဲနော်သူ့ထက်ကြီးတဲ့လူသူ့ထက်ကြီးတဲ့သူ့ထက်ကြီးတဲ့လူဘယ်သူတို့သွားပြီးတော့ဘယ်လိုလို့အားကိုးပြီးဘာတွေပြောရမလဲဆိုတာလည်းမရှိပြီးတော့ဒီစုပေးဒံပေးစနစ်ကလည်းကျွန်တော်တို့ဒီမှာရှိနေတယ်နော်ဆိုတော့ဒါကြောင့်ရှီလာဘက်တိစုဒန်သာရတိထာကုတ်ကဘာပြောလဲလို့ဆိုရင်This material world is not a place for a gentleman to live. Yo loka wa ji ha de lu ji lu gao ni ni de nia ma ho hu de da. Da lu zo de da mya de ni de nia ba da. Ta ka ran pyo yin. A pit ta de ni de nia lu ji lu gao ni de ma ma ni nai u. No, ta ka ran pyo yin ho de le. No, ta ka lu zo de ba ni de ya kwat de shi de tacho tacho no America ma le shi ba ma le shi me de ne tacho nia de. No, Yangon ma shi de tacho nia de. No, ta na ma pyo yin.အဲ့နေရာမှာပလေးတွေတောင်သွားဖို့ကြောက်တယ်အကုန်လုံးလူမိုက်တွေပဲနေကြတာနော်အမေရိကန်မှာလည်းရှိတယ်ရဲမြို့တိုင်းမှာအဲ့လိုနေရာရှိတယ်နော်ရဲတောင်မသွားရဘူးအဲ့နေရာကြောက်တယ်လူဆိုးတွေဓမြတွေနေတယ်နော် so is နော်အဲ့တော့ဟိုလူကောင်းတယောက်ကိုသွားမြေရိယာကွက်တက်မှာပြောင်းသွားလို့ဟာတော်ပြီတော်ပြီကျွန်တော်အဲ့မှာမသွားခြင်းဘူးပြောမှာဘာလို့လဲဆိုတော့အာအဲ့ရကောင်တွေတကယ်ဇယိုက်ကျန်တယ်မဖြစ်ဘူးနော်တကယ်ဆိုခုံမယ်တတ်မယ်လုံမယ်နော်ဘာမှသူတို့မှာဥပဒေမရှိတဲ့အတိုင်းနေရာမှာငါမသွေးမနေခြင်းဘူးပြောမှာလေဒီတိုင်းပဲဒီယောလောကကဘာကြီးကျွန်တော်တို့ကဘာဟာတကယ်တမ်းပြောမယ်ဆိုရင်နေခြင်းစရာကောင်းတဲ့နေရာမဟုတ်ဘူးနော်နေခြင်းစရာကောင်းတဲ့နေရာတော့မဟုတ်ဘူးဆိုတော့ကျွန်တော်တို့အလုတ်ကနော်ဒီကနေထွက်ဖို့ကိုစူးစမ်းမထွက်ဖို့စူးစမ်းမဆိုတော့မထွက်ခြင်းနဲ့တေးရမှာသူက is there's no choice နော်ကျွန်တော်တို့ကမတေးခြင်းလဲပါလေတေးရမယ်နော်ဒါပေမဲ့ကိုလိုချင်တဲ့လမ်းကြောင်းကိုထွက်ဖို့ဆိုတဲ့ဥစ္စာတော့ကျွန်တော်တို့မလုပ်လို့ရလဲပြင်ဆင်လို့ရတယ်နော် we can prepare ourselves နော်အခုဒီကိုရိုနာဗိုင်းရပ်စ်ဖြစ်တဲ့အချိန်ဆိုရင်လူတွေကပိုပြီးပိုပြီးဗာဖြစ်သွားတယ်စိတ်တကြသွားတယ်နော် it is my god this world is everybody's like အခုလူတွေဗာဖြစ်လာတယ်စိတ်ရောဂါဖြစ်လာကြတယ်ကိုရိုနာ related mental problemနော်
ဟိုမိသားစုတွေတိတ်ချစ်ကြတယ်ပြောရမလားမိသားစုအားလုံးအိမ်ထဲမှာတနေ့တိုင်းတွေ့နေရတဲ့ခါပါဖြစ်လာတယ်စိတ်ညစ်လာတယ်နော်ဒီမျက်နှာဒီမျက်နှာမတွေ့ရုံဘူးတို့တွေဒါကျွန်တော်တို့ကိုယ့်ကိုယ်လိမ့်နေတာလေခဏပြောရင်ဟုတ်လား24နှစ်ရဲ့အိမ်တိုင်းမှာမိသားစုအားလုံးကိုထားပြီးထမင်းတွေ့ထားသူတို့ကြံပါဖြစ်လဲတော်ရကဒီမျက်နှာပဲကြည့်နေရတယ် they don't like it I mean no they are not happy ဟုတ်ဆိုဒီဒီဒီကိုရိုနာဗိုင်းရပること်ဖြစ်လာပြီးတဲ့နောက်ပိုင်းမှာဒီကိုရိုနာဗိုင်းရပကဘာပြောမလဲဟုတ်နော်ကဘာကြီးအမှန်တရားကိုပြလိုက်တဲ့သဘောမျိုးဖြစ်တယ်သူကဘာမဟုတ်တဲ့ဗိုင်းရပ်စ်နော်နော်မျက်စိနဲ့လည်းမမြင်ရဘူးနော်အခုကမြင်ရတဲ့ဘလူးဆိုရင်သူ့ဘာညာနဲ့ပြစ်လို့ရမယ်အခုကဘလူးကဘလူးပဲမမြင်ရဘူးသူလက်နဲ့နဲ့လည်းပြစ်လို့မရနော်ဘာမှလုပ်လို့မရနော်နှာခေါင်းထဲကဝင်သွားပြီဆိုရင်ခင်ဗျားသိပြီဇာလန့်ကြည့်ဦးဘယ်လောက်ဆိုးတဲ့ကိစ္စလဲဆိုတာနော်အခုကစကားပြောရင်ပြဿနာဖြစ်လာပြီနော်နောက်ပိုင်းလူတွေအလုံးမသူကစကားမပြောဘဲသွားကြမှထင်တယ်ကြည့်ရစကားပြောရင်ကူးတဲ့ယောဂဒီယောဂ Can you imagine ဟမ်လူတွေရင်းတော့တွေးလို့ရှိရင်လုံဆဲနှုတ်ဆက်တယ်ဖက်ကြတယ်နော်ဟာပြောပြောရွှင်ရွှင်အတူတူထိုင်ကြတယ်နီနီကာထိုင်ပြီးစားကြတောက်ကြနော်အခုကဗာလဲ6ပေကွာမထိုင်What is this I mean? ဟမ်ချောက်ပြီးမှမထိုင်တနိုင်စကားမပြောတဲ့နော်စကားကိုပြောရင်မျက်နှာမှာအုပ်တာ I mean what is this happening? နော်တကယ်အိမ်မက်ဆိုးတခုလို့ဖြစ်နေတယ်ပြောရင်တော့ယုံစရာမရှိဘူးနော်ဒီလောက်တိုးတက်လာပြီလို့ကျွန်တော်တို့ပြောတဲ့ဥစ္စာဟမ် you cannot oh what is happening? ဒါခါလေးစဉ်းစားကြည့်ရင်နော်ဟိုအားလုံးပြေးပြေးစုံစုံရှိနေတဲ့သူတော်မှာဖြစ်လာအခုအချိန်မှာစိတ်ချောက်ချားလာပြီ तू อ่ะနော်ဘာလို့လဲ तू အရင်လုံနေကြသွားနေကြနေနေကြအနေထားကို तू လုံလို့မရတော့ဖြစ်လာပြီဂျိုင်ရှိရှိစီတရာမလို့ကျွန်တော်နှလုံးမန်ကြီးကဂျိုင်နော်ဆိုတော့အကုန်လုံးကကဘာကြီးတစ်ခုလုံးကဘာဖြစ်လဲ distress အနေထားကိုရောက်နေတယ်ဟုတ်လူတွေတော်တော်ကိုဘာပြောမလဲတော်တော်ကိုစိတ်ညစ်နေကြတာဟုတ်အခုတချို့လည်းမကြောက်ဘဲနဲ့သွားနေကြတယ်လာနေကြတယ်နောက်တစ်ခေါက်ပြန်ဖြစ်ရင်လည်းဘလို့ဖြစ်မလဲဘာဖြစ်မလဲဟုတ် things are going to change အခုတော့တရုတ်ပြည်မှာကြောင်းသွားတဲ့အခါမှာကြောင်းသားတွေအားလုံးဘာလုပ်ထားလဲဟိုဟာတွေဒီက plastic လေဒီကောင်းမှစီးပြီးတော့ plastic ချထားတဲ့ဥစ္စာလေနော် face mask တွေအဲ့ဒါတွေတပ်ပြီးတော့ထိုင်နေရတယ်တော့ကဘာကြီးကဘယ်လိုလှုပ်ပြီးတော့နော်ရုတ်တရက်ကြီးဘာမှဆိုင်းမစင်ဘုံမစင်အကြောင်းမကြားပဲနဲ့နော်ရုတ်တရက်ကြီးဘယ်ကနေဘယ်ကိုပြောင်းဆိုတော့ဒါဘာလို့ပြလဲလို့ဆိုရင်ဒီကဘာကြီးကနော်အချိန်မရွေးဘာမှမဆိုဖြစ်နိုင်တဲ့နေရာဟုတ်တယ်အချိန်မရွေးဘာမှမဆိုဖြစ်နိုင်အခုကဒါကျွန်တော်တို့လက်ကျွန်တော်တို့အသက်ရှင်တဲ့အချိန်မှာလာဖြစ်တာဒါနောက်တာနှစ်20 30မှာဒီတဲ့ပိုဆိုးတဲ့ယောဂတွေဖြစ်လာရင်ဒါကလေးစားတဲ့ဖြစ်ရင်ဖြစ်နေမှာအဲ့ဒီခါကျရင်ဟမ်အခုကတော်သေးတဲ့ဒီကိုရိုနာဆိုတဲ့ဒီ COVID-19 ဆိုတဲ့ဗိုင်းရပ်စ်ကနော် तू ကလေထဲနဲ့မပေါ့ဘူး तू ကနည်းနည်းလေးလေးနေတယ်လေထဲနည်းနည်းလေးလေးနေတာတော်သေးတယ်နော်ဟရေကရှ်နာလို့ပြောလိုက်ရင်ဒီကအခုတရားထိုင်နေတာမလို့ဒီနားထောင်လို့မရဖြစ်သွားမှာအဲ့ဒီခါကျရင်လေထဲမှာသာရှိမယ်ဆိုရင်လေတခြားvirus တွေလိုမျိုးလေထဲမှာသာသူပြန်နိုင်တဲ့အနေအထားဆိုကဘာကြီးတစ်ခုလုံးနော်တော်တော်ကိုဒုက္ခရောက်သွားတယ်နောက်ကလေမြန်နေမှာစဉ်းစားနေကြပြီသူတို့အလဲကနေဘလို့ကာရမလဲမှန်နေတဲ့ plastic တွေနဲ့ဘလို့ကာပြီးလေမြန်စီးရမလဲနော်အေးမင်း this coronavirus ရောက်လာပြီတဲ့ကဘာကြီးကဒီကအခုကျွန်တော်တို့အရင်တော့ထင်နေတာကဒီကဘာကြီးနေလို့ကောင်းတဲ့နေရာလို့ထင်နေခဲ့ရတယ်အခုအချိန်မှာဘာဖြစ်လာပြီလဲIt become really, really dangerous. No, siawon siama ni so, but toto gu tu ye bawa ni ha, toto gu, no, apa yang mana? No, toto gu ande ye cie, no, bawa ni pilih lagi. No, duna ni tiri ni, duna ni cangsu lagi deh, ni mata kare. No, gawaji agu apa je doai deh. No, di PPE busung ni ha, cenderu ye ala apa apa je doai. No, so ini design ni lu siam lu, aku lu PPE busung so tapi tuan ni malah tuah. No, berdua aku rawat dia, rawat dia bulu le. Apa orang ini biro be, mami orang jual ni, dah berdua le sura, mula. Orang yang payah dah orang dia, besar be payah le. No, nak kau ni ala siam lu raw, mian lom eh. No, so ala che, mian lom eh che ya malah tuah. Hore mana? No, duri a mian lom eh mian orang ni, no so. No, mian lom eh cibi dah berdua le. No, awi kan ni lah no so ya le.
tak peduli lah, itu saja lah. Oh, hula mula. No, what is this happening? I mean, kalau master tapi tak kawal hula mula, no. Nau so ho jodare lupa sih lama-lama tu, ho tangguh ikarai mana boleh le, no, mama busara le, atema, no, atema babu thale mu thale mesti PPE bu bi tuala bi tuai, no, ini dia nyai le thasi amlu ro, PPE betera biru le mama kolo basi ni balai, PPE bu sahune basi le, ha, biru ari PPE sura usaha le, aku bu biye, biye balai, no, so I mean, what is happening here, no, gawaji ye. No, jadi sekejap kalau jilid pihoknya rekai sari, ala di kawaja nasi amu bawa, mau bawa tu neron nasi ni, aku nasi lah, cik demi. Aku, no, how are you going to? No, aku zabenya ada dulu, biasa nanti ni. Aku zabenya belum jam tu. No, aku zabenya ini nama aku belum jam ni. Aku plastik ni dulu hari, orang mat heavy, orang let heavy ni jam tu. Jadi tu. Aku ni kawaja dah aku dah, aku cik demi sih dewi no. Corona virus ko kolong ah lockdown cha bi, aji je mesti dewi no dah. Tiendalau mesti dewi no. No, ho anand dah ho, barai biran biran aji apa orang lai. Nau dah December, nau ko aji je biar lau mesu. No, bahannya biar lau mana dah. No, di June ni kat dia, jono ro alam ha di loga mana ni nere cima. We are being controlled. No, di cima say shebu apa bila? Emat tak ye cii tu aji. No, tua mereka kau, no, lama mereka kau, no, pin pala game, pin biar salah, seyo mah, no, aku cili, nengah jah lari dulu, alu, no, nengah jah jauh lari ane, lima yang gue ane tak kare, pin dua biro mah, quarantine, nasional tu ye, no, tau dire Hari Krishna tu ipya tanam ji, Hari Krishna beri seilu ya dire, beri masih tar dulu, balu mah, aje jai, yudo mah, mau lah, ha, kancing jenama, thay biro mah. Ubel lelai, dibel lelai, walai lolo, dalai lolo, ini lemi aku, gawon lah, no, kimi gawon thong lemi aku, lipet thong lemi aku, no, you are like, you become crazy, nasi tu ya gua kahne ma, no, thong cah dulu dekaran pion, dulu, alam aku apa sih doale, gawai itu kulo ma, thong cah doa gaya, no, dah loka ya, naik thayung gua, kuat kuing kuing minau, piala itu, doa berdaya ya piala itu, loka ya naik thayung cik, alam kau ni dekamnya apa jenis lolo meyau, berlum. Mekan wilayah ni re, panjang wilayah kau ni si ni re, jiluah sosi buat walau ya re, ni ni nangguh buat walau ya, Switzerland buat walau ya, kemana ni ya re, ni aje kerja kerja pasan re, alam si re, but you are confined, no no no, I cannot go. Hah? Kau ni pasan si re tu re, tuah mana, Switzerland tuah mana, tuah walau ya mula, lima nama si, tuah bu, you cannot go. Oh, di sini mama tuah ni me, no. Jenaruh bhakti dia orang mana ya, Maharaj zaman ya, no, India mah, umiwa dimiwa dua orang, pelikah, tabi, pahamlah itu, piyo, zalan show. Oh, pahamiru pasport baik, kau nanti, utor utai aswari asih, yauten lagi. No, kau kahani kau hujan, kau bija jangan, kau bija jangan dua orang, lah, pahamkan, lockdown sih mah, ubre, pahude, lazan tu, paham dua orang. Paham dua biro mah, yes kan mah, padahal ini navy mah. No, kalau tengah tapi rumah, dia asyik berpola. Belum apa jualan, belum apa sih nama dia. Dia lucu, mana belum apa? So, what is happening? No, memang memang tua dia. No, tua lalu lalu naik yah dia. No, so, dia sih ni memang aku, no, duri ada, tapi cahala ada kahjar. Dia usah ya cahala. Cahal biro, berapa bima le, berapa bima le, lalu lalu main ni. Bimbo lalu saya masih. No, kau kau dah mula pelihara kau ni. Siapa nenek cahaya? Kau kau pelihara lah, bukan malah siapa? Di kisah nenek cahaya, no, posola bosir. No, di kisah nenek cahaya, posola. No, pasal nenek bawa suhda saudara luar, tapi apa nama sih? No, toling ala, dah cawala, dah sana sih, dah siri sih, banyak sih. No, tu kat apa nama sih? Tu es itu thay salu yar. Tapi me, jai sih Sita Ram Lakshman Hanuman Ji ki, jai. No, dah bima, aku nak jual dulu. No, masuksa masang thara duri itu. No, toh doh go, lu amiazu kuche mak. Bapa mak lu amiazu ha, di loka ye, di aneit haiongo. No, berdua apa je pini rale, mesti aku ni mari. Jemaraj ko tu abis pion ni dulu. No, bahasa ni rale dahga. Tu
တို့ဒါတော့မသိဘူးဖြစ်နေတာလေဇွေဇွာဖြစ်နေတာဘာဖြစ်နေတာလဲဆရာဟမ်ဘယ်သူမှရှင်းမပြနိုင်ဘူးပြန်ဒီကိစ္စဟင်တခြားမပြောနဲ့ဘုရားကျောင်းကိုဘာလို့ထားလဲတွက်ခတ်ထားတဲ့အနေထားရောက်တယ်တခြားဘာမှမပြောနဲ့ခါတိုင်းဆိုတစ်ခုခုဖြစ်ရင်ဘာလို့လဲဘုရားကျောင်းသွားပြီးတော့မှနော်ကဘာမှစစ်ပွဲတွေဖြစ်တော့လူတွေအလုံးဘာလို့ကြလဲဘုရားကျောင်းသွားကြတယ်နော်ဆရာကိုရိုနာရောက်လာတော့နော်ဖေရားကြောင့်မသွားလို့မရအောင်ဖြစ်တယ်ကွာ Can you imagine ဟမ်ခါတိုင်းဆိုရင်တကူဒုက္ခရောက်ရင်ဖေရားကြောင့်မသွားဘူးစိတ်ဖြစ်ရာဖြစ်ကြောင်းသွားပြီးတော့မှဆူတောင်းပြီးတော့မှနော်ဖေရားကြောင့်မှခဏနေပြီးတော့ပြန်လာရသေးတယ်အခုကဆရာကိုရိုနာလောက်တာပေါ့နော်ဖေရားကြောင့်မပိတ်နဲ့ကွာပြီးရောပြီးတော့ကူးတဲ့နေရာကလည်းဘယ်မှာဖြစ်နေလဲဒီဖေရားကြောင့်ပဲပြဿနာဖြစ်နေတယ်ကွာလူကများဆူတဲ့နေရာနော်စီNo, how this, no, the corona ha bhelo alo alo ni le sura. No. Agu ho ni ya be, no, agu tu miyang ho toa bhi lo bebo sura le chao ni ya le. Achhe ni ya. Tu miyang ho kwa toa kunyi ma, ko ma yoga ya bhi seyo yao toa ma le chao ni ya le gua. Kunyi jen le, no, sang shomi thai ni ya le ne da bhi ne gua. No, it has become so difficult, no.တော်မှာအိန္ဒိယမှာကျွန်တော်တို့ဟိုနော်အဲဘူဗနေရှ်ရကတာမီနေယောက်ကဒီဝိုတီတွေပဲနော်အဲ့လိုမျိုးသွားပြီးတော့ food for life သွားကူတာ15ရက်20လောက်ကူပြီးတဲ့နောက်ပိုင်းမှာနော်တယောက်ကဖျားလာနော်အသမီးလုတ်တဲ့အသမီးလုတ်တဲ့လူကဖျားလာနော်ဖျားလာတဲ့အခါကျတော့သက်ဆိုင်ရာအကြောင်းကြားတဲ့အခါကျတော့တာမီနှစ်ယောက်လုံးကိုရိုနာနော် तू อ่ะဒီနေ့သွားလို့မနေ့ကဘာမှမဖြစ်ဘူးမပြောလို့မရအောင်နော်ဒီနေ့သွားလိုက်တယ်အခုကျွန်တော်သွားနေကြတယ်မလားဒီနေ့ဘာမှမဖြစ်ဘူးမနေ့ကလည်းဘာမှမဖြစ်ဘူးတော့15ရက်20မှာဖျားလာမယ် then အခုကူညီတော့အခုကြည့်တို့ကဘာလုပ်လဲ food for life ချက်ပေးတယ်သွားတယ်လူတွေနဲ့ထိတွေ့တို့ကိုဝေပေးတယ်ဘာလုပ်လဲအားလုံးလှုပ်ပေးနေတယ်အခုနေ့အောင်လုံးစေအောင်ရောက်သွားပြီနော်စေအောင်ရောက်သွားလို့အဲ့ဒါအချိန်နဲ့ဆိုးလာမလားကောင်းလာမလား nobody can say နော်ဆိုတော့အခြေအနေကြီးတစ်ခုလုံးကဘာလို့ဖြစ်နေလဲဆိုတော့အင်မတန်မှနော်ရှုပ်ရှက်ခတ်နေတဲ့အနေအထားဘသူကမှလမ်းညွှန်မှုတောင်းလို့မရတဲ့အနေအထားဖြစ်နေဆရာဘာလို့ကျွန်တော်ဘာလို့သင့်တယ်လို့ပြောရင်နော်အားလုံးကဘာပြောမလဲခင်ဗျအိမ်မှာအေးအေးဆွတ်ဆွတ်နေဒါပဲပြောမှာတော့ you just stay at home နော်ဆိုဒီလိုအခြေအနေမှာကျွန်တော်တို့ကနော်ဒီဒါတကယ်တမ်းပြောမယ်ဆိုရင်ဒီလောကရဲ့ရုပ်လောကသဘာဝတရားကြီးရဲ့ကကျွန်တော်တို့ကိုစိတ်ရှိအောင်တင်ပေးလိုက်တာပဲ။နောက်နောက်ပြောစိတ်ရှိအောင်တင်ပေးလိုက်တာပဲ။ဒီအချိန်မှာကျွန်တော်တို့လက်ထောင်ဘာမှမရှိဘူးဆိုတဲ့အနေထားရောက်လာတယ်။ You cannot do anything ။ကိုယ့်ကိုကာကွယ်ဖို့တော့ကျွန်တော်တို့ဘာမှမလုပ်နိုင်တော့ဘူး။သူများကိုကာကွယ်ဖို့လဲကျွန်တော်ပတ်စံကလည်းပတ်စံရှိတယ်ဆိုရင်လည်းဘာလို့လဲ။ကာကွယ်လို့မရဘူး။ကိုယ်ပိုင်လေးမြန်ရှိရင်တော့တခြားမျိုးသွားလို့မရဘူး။တခြားမပြောနဲ့။ကျွန်တော်မှကိုပိုင်လေးမြန်ရှိတယ်ကျွန်တော်ကိုပိုင်လေးမြန်နဲ့သွားမယ်လို့ပြောရင်တော့မှဘယ်လေးမြန်ကိုမှကျွန်တော်ဖွင့်မပေးဘူးသွားဖို့ you cannot so can you imagine ကျွန်တော်ဒါစဉ်းစားလို့ရတယ်နောက်ကိုတရုတ်ပြည်မှာကြောင်းနေပြန်ဖွင့်တယ်ဟိုကြောက်နေရတယ်အခု everything become fearful factor no everything အရာရာတိုင်းမှာဖြစ်နေကြောက်လူတယောက်နဲ့တွေ့ရင်တော့မှနော်เสียอกูนี่ก้าวละลาแฟ่เนาะเสียไม่รู้ปานเลยเนาะนี่มันเนาะแล้วซ้วยลงซะไม่รู้ปานเลยเนาะเนาะปะคงเลยปุ๊บอยู่เนาะมาเนาะบลูซึ้งซ้าเนี่ยแหละปะคงปุ๊บไล่ไปซะอย่างยัดตะลาไปปุ๊บไล่ไปเนาะงาไอ้เอ็งนี่เล่มายามล่ะวะโอ้ I mean what is this ฮะทีนี้จောက်จောက်ล่ะกูอ่ะด่าดีมาญาติพี่มาตึกพี่ซูลวายไอ้อธีนาของเราก็ไม่อยากเตื้อวเนาะดีแท้ปูพี่ซูลายิงနော်ဒီတဲ့အခုက uncertain အနေထားလို့ခေါ်တာပေါ့ဒါဘာလဲလို့ဆိုရင်ဘာမှမရေရာမသိကြတဲ့အနေထားကိုရောက်နေတာနော်ဘာလို့လဲလို့ဆိုရင်ကဘာကြီးဟာကျွန်တော်တို့ရပ်တည်နေတဲ့ကဘာကြီးဟာနော်စီးပွားရေးလုပ်ငန်းလူကဘာကြီးတစ်ခုလုံးကစီးပွားရေးလုပ်ငန်းကြောင့်လဲပတ်နေတာပေါ့နော်ကဘာကြီးတစ်ခုလုံးကစီးပွားရေးလဲပတ်ဒါပေမဲ့ကျွန်တော်တို့လဲပတ်နေတဲ့စီးပွားရေးလုပ်ငန်းကိုပြန်ကြည့်ပတ်စံဖြုံးတဲ့စီးပွားရေးလုပ်ငန်းကြီးကိုကျွန်တော်တိစောက်ထားတာအမေရိကကဘာပေါ်မှာအချမ်းသာဆုံးတိုင်းပြည်အမေရိကဟာကဘာပေါ်မှာအသုံးအဖြုံးအများဆုံးတိုင်းပြည်ဆိုတော့ဒီအမေရိကကိုမှီတည်နေတဲ့တိုင်းပြည်တွေကနော်အမေရိကလူတွေရဲ့စီးပွားရေးရဲ့50 60%ကတော့ဒီအမေရိကကိုမှီတည်နေရလာ
အမေရိကန်မဝယ်ဘူးဆိုရင်တိုင်းပြည်တွေပဲစီးပွားရေးပါဖြစ်သွားနိုင်တယ်ပြတ်သွားနိုင်တယ်အခုတရုတ်ပစ္စည်းကိုအမေရိကန်မဝယ်တော့ဘူးဆိုတော့တရုတ်ပြည်စီးပွားရေးပါဖြစ်လာတယ်ဘုံဆိုထိုးကြသွားနိုင်တယ်တခါတည်းအဲ့လိုအနေထားเนาะကျွန်တော်တို့စီးပွားရေးလုပ်ငန်းကပါလေသူများဖြုံးမှဟိုလိုလိုသုံးတာမဟုတ်ဘူးเนาะဖြုံးတာသူကလူတွေအကုန် restaurant မှာစားကြတယ်နော် vacation တွေသွားကြတယ်အပျော်စီးကြတယ် helicopter နဲ့လဲကြတယ်ဟိုလိုလောက်ကြတယ်ဒီလိုလိုလေမြန်းနဲ့လာနေကြတယ်သွားနေကြတယ် hotel တွေကိုသုံးနေကြတယ်ကျွန်တော်တို့အားလုံးကဖြုံးနေတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုမှကျွန်တော်တို့တည့်ထားတာနော်ဟိုနေ့အမေရိကန်အမတယောက်နဲ့စကားပြောပြတဲ့ခါကျတော့တခုတော့ကောင်းသွားပြီမှာတဲ့အမဲသားဝယ်လို့သိမရဘူးဖြစ်နေပြီဒီမှာပြောတယ်နော်နော်ဘာလို့ဆိုတော့ဒါဟိန္ဒီဘက်ကဝယ်လို့ရတယ်တဲ့နော်ဒီနော်တမ်းမဲ့လူလည်းမရှိဘူးလုပ်ပဲလူလည်းမရှိဘူးလူတွေလည်းမသွားဘူးဆိုတော့အတားငါဝယ်ဖို့တော့ဒီမှာခက်တယ်ပြောတယ်။နော်ဆိုတော့ကျွန်တော်ရဲ့လုပ်ငန်းကြီးအားလုံးကပါလဲအခုတော့အကုသို့ပေါ်မှာအများကြီးမိတီထားတယ်ဖြုံးတဲ့အပေါ်မှာမိတီထားတယ်။နော်ဆိုတော့ဒီလိုမျိုးမလုံရဘူးဆိုတာနဲ့တစ်ခါလုံးပါဖြစ်သွားတယ်ပျို့လဲသွားတာတစ်ခါလုံးပျို့လဲသွားတာကွာ။နော်ဘယ်လိုလုံးလို့ဘယ်ကနေစဘယ်ဘက်အမီးကနေစကန်ရမလားခေါင်းကနေစကန်ရမလားဘာမှကျွန်တော်တို့မသိတဲ့အနေထားမှာဖြစ်ဒါကြောင့်ကျွန်တော်တို့ကဒီအချိန်မှာစိတ်အေးအေးထားဖို့နော်ရာဇဝတ္ထုကပူတယ်အပြင်မှာတော့ပူနေတယ်ကိုကတော့မလုပ်နိုင်ရမယ်အေးနေရမယ်နော်ဒါဟာကျွန်တော်တို့အတွက်လေ့ကျင့်ရမယ့်အချိန်ပဲနောက်ထပ်ဘာတွေဆိုးတယ်ကျွန်တော်တို့ဘုံကမှနောက်ထပ်သွားမယ့်တက်တန်းမှာကျွန်တော်တို့ထင်ထားတာပါလေအခုတော့ handphone တွေဖြစ်လာပြီနော် 5G ထွက်တော့မယ်နော် 1 2G 2G နဲ့ 3G 3G နဲ့ 4G 4G နဲ့ 5G ဆိုပြီးသူကပျော်နေကြတယ်နော်ရုပ်ရှင်တကားကို20စက္ကန့်30စက္ကန့်နဲ့ download လုပ်လို့ရမယ်ဟာနော်ဘာလဲ 5G ကိုရိုနာရောက်လာတယ် 5G တွေ 7G တွေအကုန်လုံးပျောက်သွားပြီပို့တခါလဲနော်ဆရာကိုရိုနာဟောရောက်လာတယ်ဒီ you cannot dream anything နော်လူတွေအားလုံးအခုလူတွေကြည့်တော့ဘာလုပ်နေသူတို့အားလုံးကြည့် they all become like worried အားလုံးရဲ့မျက်လုံးတွေမှာကြည့်အားလုံးရဲ့မျက်နှာတွေမှာကြည့်ဘာဖြစ်လဲပူပန်နေကြပြီအခုရက်ကြာလေလေပူပန်မှုကဘာဖြစ်လာလဲများလာလေနော်ဆိုတော့ကျွန်တော်တို့လုပ်ရမယ့်ကိစ္စကနော်ဘာပဲဖြစ်ဖြစ်နော်ငါတော့အေးအေးဆေးဆေးငါတော့စိတ်ကိုငြိမ်ငြိမ်ချမ်းချမ်းနေမယ်ဆိုတဲ့လမ်းကြောင်းတစ်ခုကျွန်တော်ရှာထားမယ်နော်ဒီလမ်းကြောင်းကျွန်တော်ရှာထားမယ်ရှာကိုရှာမှာဒါတရားတရားမတူဘူးနော်ဒါတရားတရားမတူစားတာတောက်တာနေတာထိုင်တာအိတ်တာထားတာနော်ကျမ်းမာရေးဂရုစိုက်တာဘာစားမလဲဘလို့နေမလဲ everything we should nicely think now တွေးချစဉ်းစားမိတယ်။နော်ဒီပေါ်လို့တော့လုံးဝပေါ်လို့မရဘူးဆိုတာနော်စဉ်းညစ်တယ်ကွာမျိုးတဲ့တပတ်ပတ်ပြီးပြန်လာမယ်နော်ခင်ဗျားစီပါလိုက်ပြီးပြည့်ရဇလန်အားလုံးနော်အခုကဘလို့ဖြစ်နေလဲဆိုတော့ကိုးကြောင်းလူများမကူးရဘူးဆိုတဲ့အနေထားကိုလည်းကျွန်တော်စဉ်းစားနော်ငါကတရားနဲ့သွားပြီးတနေရာမှာတခုသွားပြီးတော့လှုပ်ခဲလို့ငါကြောင်ဖြစ်လာရင်တခြားလူတွေအားလုံးဒုက္ခရောက်မယ်နော်အဲ့တော့နောက်တစ်ခုကဒီအချိန်မှာဘာကြောက်ရသေးလဲလို့ဆိုရင်ဒီဘာသာရေးအပေါ်မှာဖျားအပေါ်မှာယုံကြည်မှုပြတ်သွားမဲ့ကိစ္စလဲတော်တော်ကြောက်စရာကိစ္စဖြစ်နေတယ်ခုကနော်လူတွေကကြာရင်စိတ်ညစ်လာရင်ဘာလုပ်လဲလို့ဆိုရင်ဖျားလဲကွာစိတ်ညစ်စရာဘာမှမလုပ်ဘူးလားဆိုတော့နောက်ဆုံးဖြစ်လာနောက်ဆုံးအပြစ်တင်စရာလူမရှိဘူးဘသူသွားပြစ်တယ်လဲဖျားသွားပြစ်တယ်နော်ငါတို့လည်းဖျားရှိခိုးရရှိခိုးရရှိခိုးရဒီဖျားရဲနောက်ဆုံးဘာမှလုပ်မပေးနိုင်ဘူးလားတော့ဘလို့လဲငါတို့ဒီမှာတော်တော်စိတ်ညစ်နေ it all goes to the lord so every under ရဲ့ရှိတယ်နော်မာယာကအဲ့ဒီလမ်းကြောင်းကိုခင်ဗျားတို့တင်ပါပဲ तू ကနော်အခုတချို့အစင်ပြေတဲ့လူတွေကတော့ကျွန်တော်ထင်တယ်တိတ်မသိတာဘူးအစင်မပြေတဲ့လူတွေဘဝမှာဒီအချိန်မှာတော်တော်ကိုသိတာနေတဲ့အနေထားဟုတ်တယ်တော့ဗျာwe don't know ကျွန်တော်တို့နည်းနည်းပွားစားဖို့တော့ဖို့ရှိတဲ့လူတွေပဲဘဝမှာတိတ်အေးမကြည့်ဘူးဒါပေမဲ့စားဖို့တော့ဖို့နည်းနည်းအခက်ခဲရှိတဲ့လူတွေကဘာလုပ်ရလဲတော့ dog ကိုအခုချိန်မှာလဲသူတို့ကစားဖို့တော့ဖို့ပူနေရတယ်အခုချိန်မှာစားမရှိဘူးစီမရှိဘူးအရင်ဆိုဟုတ်တယ်အလုပ်သွားလုပ်လိုက်တယ်ညချင်းတော့တော့နေစားလို့ရင်တော့မှညတော့တော့စားနဲ့စီနဲ့ဘာနဲ့တော့ဟင်းသီးရတော့ပါလာပါလေဒါတော့အခုကအဲ့ဒါလည်းမရှိဘူးဖြစ်နေတာတော့မသေးကြဘူးအလုပ်ပြုတ်တက်လို့ကဘာမှအလုပ်ပြုတ်တက်လို့နားဆိုင်ရင်တော့ကြော်ရှိနေတယ်လူတရားမှာ50အလုပ်မရှိတော့ဘူးအလုပ်ပြန်ဖွင့်ရင်တော့မှကဘာကြီးပြန်ရိုင်းရင်တော့မှ50ကျွန်တော်အလုပ်မရှိဘူးဖြစ်လာမှာနော်ဒီအနေထားမှာကျွန်တော်တို့ဘာလို့လဲချိုးချံချွေတာပြီးတော့မှ
ကိုယ့်ကိုနော်ကိုယ့်ရဲ့ကိုရိုနာမဖြစ်ခင်ကကိုယ့်ရဲ့ဒီဇိုင်းနဲ့ကိုကိုရိုနာဖြစ်နေတဲ့ဒီဇိုင်းနဲ့ကိုရိုနာရဲ့နောက်ပိုင်းဒီဇိုင်းအားလုံးကိုဒီဇိုင်းကိုဘာလို့ပြမလဲပြောင်းပလိုက်မှရပါဟောစားတာတောက်တာနေတာထိုင်တာပြောတာဆိုတာစဉ်းစားတာကိုယ့်ကိုဆုံးမတာစိတ်ပိုင်းဆိုင်ရနော်ဒီကိုရိုနာ มีตาซุมาเตี่ยวก็เตี่ยวไม่จี้จิ๋งขึ้นล่ะพี่จาๆนี่แหละคําเดี๋ยวโดนวันทุกสีชัดนะโหหลุแล้วสิทธิ์ตูดีหลุแล้วสิทธิ์ตูสิทธิ์ตูได้หลุนี่ญาล่ะพี่กูอ่ะเตี่ยวๆตีไม่ขันไหนก็ขึ้นล่ะจ้ะพี่นะสรุปไอ้นี่ฐานมาเราก็เนาะอะคูเนาะดีดีโลกะนี่อ่ะเตชินแล้วเตลุไม่เอามาเตชินแล้วเนาะหนีลุไม่เอาเตชินแล้วเตลุไม่ได้โลกะดีโลกะ ဟုတ်စဒါမဲ့တေချင်တဲ့လူဘာမှမရှိပါဘူးဒါမဲ့ဒီလောကကြီးရဲ့သဘောတဘာဘာအဲ့လိုရှိတော့ကျွန်တော်တို့ကနော်ဒီအချိန်မှာအရာရာကိုသုံးသပ်ပြီးတော့မှနော်ကျွန်တော်တို့လုံနိုင်တဲ့ရာသီဥတုရဲ့ပူလာဒီမေလာတလာလုံးလဲပါပြောမလဲဒီတက်ပို့ပြီးပူလာမယ်လို့မှခံမှန်းတာတယ်နော်မိုးကဘယ်လိုလာမလဲမလာဘူးလဲမသိဘူးနော်အကြောင်းတွေဖွင့်မလားမဖွင့်ဘူးလားမသေးကြဘူး เจ้าพ้นပြီးသွားရင်လည်းဘာဖြစ်လာမလဲမသိကြဘူးနတ်သင်း is nothing is နော်ပရီဒစ်တဘယ်ဘာကိုမှခံမှန်းလို့မရတဲ့အနေထားမှာရှိတော့ကျွန်တော်တို့လုံနိုင်တာဘာရှိလဲဆိုရင်နော်အခုနပြောတဲ့ဘုရားတရားနဲ့နေရမယ်ဒါကျွန်တော်တို့ရဲ့တစ်ခုတည်းသောဟုတ်ပဲနော်ဟိုနော်ဒီယောဂဖြစ်လာမယ်လို့ကြိုတင်ဟောကိန်းထုတ်တာတော့ဟိုအာနန္ဒဆိုတဲ့နော်ဘက်တဘောဒီဗိုတိပဲသူကနော်ဝိရှ်နဘောပဲ သူကဘာပြောလဲလို့ဆိုရင်လူတွေအသားငါးဆားတာလျှော့လိုက်တော့တဲ့တိရိစ္ဆာန်တွေတတ်တာကိုလျှော့လိုက်တော့တဲ့အားလုံးပြဿနာအဲ့ဒီကစတာတဲ့နော်လူတွေတိရိစ္ဆာန်တွေကိုအသားငါးဆားတာတိရိစ္ဆာန်တွေကိုတတ်ဖြတ်တာလျှော့လိုက်တော့နော်ဒီအရက်အရက်ဆိုင်ကဘာလို့ဖွင့်ပါလဲဒီဆိုင်ကဘာလို့လို့လားနော်ကြည့်ဦးအိန္ဒိယမှာဖွင့်တော့အရက်ဆိုင်စားဖွင့်တယ်အာကုတ္တအင်းဆုံးအဖွင့်ပေးတယ်နော် ဘုရားကျောင်းဖွင့်ပေးတယ်ဟုတ်တယ်လူတွေချောက်ပိတ်ချောက်ပိတ်ခွာမှာလာပြီးတန်းစီပြီးဘုရားရှိခိုးပြီးသွားဆိုရင်ဟုတ်တော့တော့ကြားလို့ကောင်းသေးတယ်ဒါကဟုတ်လားဘုရားကျောင်းနေအားလုံးပိတ်ထားတဲ့အင်းဆုံးဘာလို့လဲအရက်ဆိုင်ကိုဖွင့်ပေးတယ် you see the mindset ဘာလို့လဲအရက်ဆိုင်ကအခွန်အများကြီးရှာပေးနိုင်လို့အရက်ရောင်းရရင်တိုင်းပြည်စီးပွားရေးပြန်လည်ပနိုင်တယ်သူကအဲ့လို့ရှိတယ်သူကနောက်ဆိုတော့ဒီလိုအချိန်နှင်းမှာကျွန်တော်တို့ကဘုရားတရားမြင်အောင်နေရမယ်ကိုယ့်ကိုယ်ကိုဆုံးမနိုင်ရမယ်ဒီအချိန်မှာဆရာ အေးစေပဲနော်ကိုကိုပြောမယ်ဆရာဘာမှမဖြစ်သေးဘူးအေးစေပဲကိုကိုထိမှစီကန်းနဲ့နေပါနော်အဲ့တော့ကိုကိုစိတ်ငြိမ်အောင်ဆိုပြီးထားပါဒီအချိန်မှာနော်တယောက်တယောက်ကူညီပါတတိုင်းသလောက်ပေါ့နော်ဟိုလိုအပြင်ထွက်ပြီးတော့ထီထီမိမိမကူညီနိုင်ဘူးဆိုလဲအန်တရာအမှရှိနေတာပေါ့နော်လူတွေကိုခေါ်ပြီးအိမ်မှာသမင်းကျွတ်လို့လည်းမရဘူးကွာ အချင်းနေကြည့်နော်ကျွန်တော်ကကြွေးကျင်နေဆိုတဲ့အိမ်မှာခေါ်ပြီးသမင်းကြွေးလို့မရဘူး။တွားကြွေးဖို့လဲကိုယ်ကိုယ်နဲ့လက်နဲ့ပေးပြီးကြွေးလို့မရဘူး။နော်ဘယ်လိုအချင်းနေဖြစ်လာမလဲမသိဘူး။နော်သမင်းတွားကြွေးတဲ့နေရာလူစုလူယုံဖြစ်လာရင်ပြဿနာတက်နိုင်တယ်။သမင်းတွားဖို့ရင်လူစုလူယုံဖြစ်လာမယ်။နော်လူစုလူဝေးဖြစ်လာရင်ဘယ်လိုလုပ်မလဲ။နော် everything has to အခုကစဉ်းစားမယ်နေတာအားလုံးကိုစဉ်းစားမယ်နေတာအဲ့တော့ဒီအချိန်မှာကျွန်တော်တို့လှုပ်တင်လှုပ်ထိုက်တဲ့ဥစ္စာပေါ့။နော် နံပါတ်1ဖျားတရားမြင်အောင်နေရမယ်။နော်ကိုယ့်ရဲ့တဏှိတာကို regulated တဏှိတာဘယ်အချိန်ကထမယ်ဘယ်အချိန်ဘာလုပ်မလဲ။နော် regulated တဏှိတာကိုယ့်ရဲ့ဒီနော်အိမ်ကနေအလုပ်လုပ်ဖို့ဆိုတဲ့ဒီအိမ်ကနေထိုင်ပြီးတော့ငါအလုပ်တွေဘယ်လိုလုပ်နိုင်မလဲဆိုတဲ့ဥစ္စာကိုလည်းရှာထားတော့မယ်။နိုင်ငံခြားမှာတော့လုပ်နေပြီဒါတော့။နော်ရုပ်ရှင်မင်းသားမင်းသမီးတွေကတကယ်နာမည်ကြီးတဲ့ရုပ်ရှင်မင်းသားမင်းသမီးတွေကတချင်း အရင်ကလူ300 300ထုတ်လုပ်တဲ့ဥစ္စာကိုအခုလူ300နဲ့တချင်းထုတ်လုပ်နေတယ်နော်ဆလမန်ခါနကုတချင်းတစ်ပုတ်ထုတ်တယ်ပြောတယ်လူ300နဲ့ထုတ်ထားတယ်သူအရင်ကလူ300နဲ့ထုတ်ရတယ်တဲ့ဒီတချင်း production အခုကလူ300နဲ့လုပ်တယ်နော်အားလုံးကျန်တာအားလုံးကွန်ပျူတာသုံးပြီးလုပ်တယ်နော်အဲ့ဒါကိုဆိုတော့ကမ္ဘာကြီးကအခုကပြောင်းလဲပြီသူကနော်ပြောင်းလဲပြီဆိုတဲ့အတင်ထားပါကျွန်တော်တို့ကလည်းနော်ခုနပြောသလို ဘုရားတရားနဲ့မြင်ရမှာဒါကိုကျွန်တော်တို့မေ့လို့မရဘူးဘုရားတရားကိုဘယ်ဘာသာဘယ်ဘာသာပဲကိုယ့်ရဲ့ဘာသာရေးရဘုရားတရားမြင်အောင်ကျွန်တော်နေရဘုရားတရားဆိုတာတကယ်တမ်းပြောရင်ဘာလဲဘုရားတရားဆိုတာဘာလဲတကယ်တမ်းပြောရင်
ကျွန်တော်ခုဘုရားတရားမြတ်ပါဘုရားတရားမြတ်ရောပြောဘာလဲဘုရားတရားဆိုတာဘာလဲနော်လောကီရဲ့လောကရန်ရဲ့ဂျားထဲမှာကိုယ့်ကိုယ်ဘုရားနဲ့နှိစပ်ပြီးတည်တည်ငြိမ်နေနိုင်တာကိုခေါ်တာအဲ့ဒါဘုရားတရားပဲလောကီရဲ့လောကရန်ရဲ့ဂျားထဲမှာလောကီရဲ့အခက်အခဲတွေဂျားထဲမှာကျွန်တော်အနှောက်အယှက်မဖြစ်ဖဲနဲ့နော်ဘုရားရှင်နဲ့ကျွန်တော်နဲ့နော်ထိတွေ့ပြီးတော့မှနော်သို့မဟုတ်ဥပမာဘုရားမရှိဘူးဆိုတဲ့သူလည်းဘုရားရဲ့တရားနဲ့ကိုယ်နဲ့ထိတွေ့ပြီးတော့နော်အဲ့ဒီဖြစ်နေတဲ့အနေအထားမှာတည်တည်ငြိမ်ငြိမ်ဖြတ်သွားဖို့မှန်မှန်ကန်ကန်စဉ်းစားဖို့ဆိုတာအဲ့ဒါဘုရားတရားပဲဆိုအဲ့ဒီအနေအထားကိုကျွန်တော်ရအောင်လုပ်ရမယ်နော်စိတ်ဟာအင်မတန်တကိုးကြီးတယ်စိတ်ဟာ you have to have a strong mind နော်အခုကလူတွေကအိမ်မနေပြီးအစားရပို့ပြီးစားနေကြတယ်အခုကနော်အစားတွေပို့ပြီးအဲ့ဒီဥစ္စာကိုလည်းဂရုစိုက်ရမယ်နော်အစားပို့ပြီးစားအိမ်မနေတဲ့ခါကျတော့ဟိုကစားရမယ်ဒီကစားမယ်စားပြစ်နေကြနော်ကိုလစ်ပဲနဲ့ကိုစားတကယ်တော့ပြောရင်တော့ဗာလဲကိုကိုစီကန်းရှိအောင်နေရတော့မဒီအချိန်မှာအရာရာတိုင်းနော်ခါတိုင်းသွားလို့ရှိရေမွေးအိမ်ထဲမှာထည့်သွားရင်ပပစံအိမ်တော့အခုကဗာလဲဟန်ဂျယ်အိမ်ထဲမှာထည့်ပြီးရှွာနော်တတိယတိုင်းထုတ်ပြီးတော့ဆေးနော်မမြင်ရတဲ့ဆရာကဗာလဲနေရာတိုင်းမှာရှိနိုင်တယ်သူကနော်နောက်ဆိုရင်ဟိုဟိုဟာပိုးကြီးတဲ့မှန်ဘလူးထွက်လာမလားမသိဘယ်နာမှာကြည့်အော်မရှိဘူးကိုင်းရှိရင်မကိုင်းနဲ့ဆိုတာပြောဖြစ်လာဘူး you cannot know things are happening like that နော်ဆိုတော့ကျွန်တော်တို့အနေနဲ့ဒါတွေကိုကြိုတင်ပြင်ဆင်အခုကလော့ခ်ဒေါင်းဆိုတဲ့ဥစ္စာပြန်ဖွင့်အောင်မှကျွန်တော်ထင်တယ်နော်အိန္ဒိယ18ရက်နေ့ကိုပြင်ဆင်နေကြတယ်ဒီမှာကြောက်စရာကောင်းတယ်ဒီပြင်ဆင်နေတဲ့ကိစ္စလေနော်မေလာ18ရက်ကိုအိန္ဒိယတပိုင်းတစ်စက်ပြန်ဖွင့်မယ်သူကလင်းမြန်နေလည်းပြန်မယ်ပြင်ဆင်နေကြပြီနော်လင်းမြန်လည်းပြန်မယ်နော်ဟိုလင်းမြန်ရဲ့ခုံကိုဘလို့ထားရမလဲအလဲရခုံကိုပြောင်းပြန်ထားမလို့မဟုတ်လဲလင်းမြန်မှာပလတ်စတစ်တွေကာပြီးတော့မှထိုင်ပြီးလောရင်ကိုယ့်ကိုပလတ်စတစ်နဲ့ zip ပိတ်ထားတာမျိုးတွေဘလို့ဘလို့အမျိုးမျိုးလုပ်နေကြတယ်နော်စဉ်းစားလို့လည်းအမျိုးမျိုးစဉ်းစားနေကြတယ်သွားတဲ့လူတွေအားလုံးကလည်းနော် soအဲ့ဒီဖွင့်ပြီးသွားရင်လည်းနောက်တစ်ဖက်ပြန်ပြီးတော့ဘယ်လိုလှိုင်းမျိုးတစ်ခုဖြစ်လာမလဲဒီကိစ္စပြီးသွားမလားသို့မဟုတ်ပြီးသွားဖို့တော့တိတ်မလွယ်ဘူးကျွန်တော်တို့အမြင်တော့လူတစ်ယောက်ရှိရင်လူတစ်ယောက်ခဏလေးကူးနိုင်တဲ့ပြဿနာဖြစ်နေတာကတယောက်ပဲကြံကိုရိုနာဖြစ်နေလို့တယောက်ပဲကြံတော့ဆယ်ရက်၅ရက်အတွင်းမှာလူအယောက်တရာနေတာသူကူးပလိုက်မှာ तू မသိဘူး तू လည်းမသိဘူးဆိုရင်တော့တကြော့ပြန်ဖြစ်လာအခုက negative ဖြစ်ပြီးဆင်းသွားတဲ့လူကလည်း positive ပြန်ဖြစ်နေတာလေရှိနေတယ်အခုကနော်ဆိုတော့ဘယ်လိုသွားမလဲဒါအုံနောက်ကိုသုံးပါကျွန်တော်တို့အကြံပေးမယ်ဆိုရင်တော့နော်တကယ်လို့အိမ်မှာစားစရာတောက်စရာရှိတယ်နော်အဲစားဖို့တောက်ဖို့အဆင်ပြေတယ်လို့ဆိုရင်နော်အိမ်မှာပဲနေပါနော်အလုပ်ကိုအိမ်ကနေလုပ်ဖို့စူးစားပါဒါကျွန်တော်တို့အကြံပေးရမယ်ဆိုရင်တော့ဒီအချိန်ဘာမှမလုပ်နိုင်အောင်ဟာဒီအချိန်အားလုံးအိမ်မှာပဲနေပါအိမ်မှာတော့အိမ်မှာနေပါအိမ်မှာအိမ်ကနေပြီးတော့တော့ပဲအလုပ်တွေလုပ်ဖို့စူးစားပါအိမ်မှာပဲနေပါလောလောဆယ်မှာအိမ်မှာပဲနေဖို့ကျွန်တော်တို့အဲ့ဒါအကြံပေးမယ်တော့လူအများကြီးမထွက်လေလေယောဂပြန့်နှံ့မှုကနည်းလေလေပဲနောက်ခုဒီကျွန်တော်တည်းနဲ့ဟုတ်တယ်ဒီလန်ဒန်ပြန်လာတယ်လန်ဒန်မဟုတ်ပဲအဲ့လိုပြန်လာလူတယောက်ကိုသူတို့မေးတဲ့အခါမှာ "तू ကတေးချာ mask ကလည်း95 mask တပ်ပြီးလာတယ်လေမြန်မော်မှာလည်းနော်အဲ့ဒီခိုင်ကိုမထိုင်ခင်ကိုထိုင်ကိုအကုန်လုံးတန်ရှင်းလုပ်ပြီးထိုင်တယ်နော်ပြီးတော့မှ mask လက်တထားတယ်လက်နဲ့လည်းဘာမှမကင်ဘူးလက်အိတ်ဆွတ်ထားတယ်နော်ပြီးတော့လည်းအကုန်လုံးဂျေဂျင်ရေးဆေးတယ်ပြန်ရောက်လာတော့လည်း तू ကအကုန်လုံးအင်ဂျီတချို့ပြီးရေးဆိုင်နေမှာဒါလည်းမိသွားတယ်ဘယ်လိုလုပ်No, you cannot say how ဘလောက်ပဲဒါက precaution ယူထိနိုင်တဲ့အနေထားလဲရှိတယ်ဆိုတော့အကောင်းဆုံးကဘာလဲလုံလုံချုံချုံအိမ်မှာနေဈေးဝယ်ရင်လည်းဘလို့ဝယ်မလဲအိမ်မှာနေရင်ဈေးဝယ်ရင်เนาะဈေးဝယ်တဲ့ system တစ်ခုထားပြီးဈေးဝယ်ဟုတ်လားဒီအချိန်မှာအိမ်မှာနေတာများလေလေကျွန်တော်တို့အတွက်ကောင်းလေလေပဲဒီတိုင်းပြည်အတွက်ကောင်းလေလေပဲเนาะအများကြီးအပြင်ထွက်မလိုအပ်ဖက်နဲ့เนาะမလိုအပ်ဖက်နဲ့အပြင်မထွက်တာကောင်းတယ်အလုံးလုံးတဲ့လူကနေစားအလုံးလုံးတဲ့လူကသူကအပြင်ထွက်ရမှာသူကမထွက်လို့မရဘူး။နော်သူကပတ်စံမရှိတော့ဘူးသူကထွက်ရမှာ
နော်ကျွန်တော်တို့ဒီမှာလုပ်ငန်းတွေရပ်ထားတဲ့ဥစ္စာဟိုအစာဦးပြင်တာတွေပဲရပ်ထားတဲ့ဥစ္စာအားလုံးအလုပ်လာပြန်တောင်းနေပြီကျွန်တော်တို့အလုပ်တွေစနေပြီနော်တို့ကိုပတ်စံပေးခြင်းလို့အရှင်းရှင်းပြောရင်တော့နော်ဒီအလုပ်တွေပြန်လုပ်မှသူတို့ပတ်စံရမှာနော်အဲ့တော့ပြန်လုပ်မယ်ပြန်လုပ်မယ်ဆိုတော့ဗါလဲပတ်စံနော်ပြန်လုပ်တဲ့အခါမှာသူဘာလုပ်ပြရလဲအလုပ်ကိုကျွန်တော်တို့ပြန်စနေဒါပေမဲ့သတိပေးရတယ်တို့ကျွန်တော်တို့လုပ်တဲ့အစာဦးတွေကလည်းဗာပြောလဲဆိုတော့အာမလုပ်ရင်ကောင်းတယ်နော်အပြင်လူမခေါ်ရင်ကောင်းတယ်ပြောဒါပေမဲ့တို့တနာတယ်သူတို့ကဒီအလုပ်လုပ်မှပတ်စံစားရမှာပတ်စံရမှာဟုတ်လားသူတို့တွေအလုပ်လုပ်ချင်တယ်ဟုတ်ကျွန်တော်တို့လည်းလုပ်ဖို့ပေးရတယ်နော်လုပ်နော်ကောင်းအောင်မလုပ်နော်ညနေကျရင်ပတ်စံဘယ်လိုဘယ်လိုလုပ်ဘယ်လိုဘယ်လိုရှင်းပေးမယ်နော်ဝေးမန်နီနဲ့ပတ်စံပေးမယ်နော်လာလုပ်သွားနော်ဒီလိုအခက်အခဲဖြစ်နေတဲ့အခြေအနေမှာဒါပေမဲ့ကျွန်တော်တို့အကြံပေးချင်တာတော့နံပါတ်1စိတ်ကိုတည်ငြိမ်အောင်ထားပါနော်အသက်ရှူလေ့ကျင့်ကလုပ်ပါနော် breathe in breathe out နော်နေတိုင်းအသက်ရှူလေ့ကျင့်ခန်းကိုလုပ်နော်ဒါအရေးကြီးတဲ့ကိစ္စကျွန်တော်တို့ကအသက်ကောင်းကောင်းမရှူကြဘူးနော်လမ်းလျှောက်နော်ပြန်နိုင်ဘယ်သူမှလည်းဘာမှမထိပဲနဲ့နော်နိုင်ဘက်တနယ်လောက်လမ်းလျှောက်နော်လမ်းရှင်းတဲ့နေရာပေါ့မြို့ထဲတော့လျှောက်လို့မရဘူးကျွန်တော်တို့နေရာတွေတော့တနပတ်လျှောက်လို့ရသေးတယ်နော်လမ်းလျှောက်လို့မရရင်လည်းကိုယ်လိုက်လေ့ကျင့်ခန်းလုပ်နော်အသက်ရှူတဲ့လေ့ကျင့်ခန်းကိုအသက်ရှူတွေးရှူထုတ်နော်ဆိုတဲ့လေ့ကျင့်ခန်းကိုလုပ်ပရဏာယမ်ပေါ့ကျွန်တော်ရမ်ဒေဗ်ဂျီရဲ့ပရဏာယမ်ရှေ့အဲ့ဒါကိုလုပ်နော်လို့ဘယ်စိတ်ကိုတည်ငြိမ်အောင်ထားနော်ပြီးတော့အခုနောက်ပြောသူများကိုကူညီနိုင်တဲ့အနေအထားတိုင်းကိုကူညီဖို့ကြိုးစားမယ်နော်ကိုကတည်ငြိမ်အောင်ထားမယ်နော်ဆိုပြီးတော့မှကိုယ့်ကိုယ်လည်းကာကွယ်ရမယ်အားလုံးကိုလည်းမလိုရမလဲကာကွယ်ရမယ်အနေအထားမှာရှိမယ်ဒါနော်သတိပေးနေအောင်ပြီးတော့အကောင်းအရေးကြီးဆုံးကဘာလဲဆိုရင်ကျွန်တော်ဒီအချိန်တွေမှာနော်ရှုပ်တယ်ကွာငါတော့စိတ်ညစ်လာပြီဆိုတဲ့ကိစ္စမဖြစ်ရဘူးနော်ငါစိတ်ညစ်လာမှာငါစိတ်မညစ်ဘူးအချင်းတွေမကောင်းဘူးဗာဖြစ်တယ်ဟုတ်တယ်အချင်းတွေအားလုံးရှုပ်နေတာပဲငါလည်းစိတ်မညစ်ဘူး I'm okay နော်အားလုံးကြားထဲမှာပြုံးပြုံးလေးတော့နေနိုင်ရမယ်နော်အချင်းတွေမကောင်းဘူးဟုတ်တယ်ကျွန်တော်လည်းသိတယ်အားလုံးသိတယ်ဒါပေမဲ့ကျွန်တော်ပြုံးပြုံးလေးပဲနေတယ် I'm okay because နော်ကျွန်တော်သမင်းစားနေရသေးတယ်ကျွန်တော်အားလုံးကောင်းနေတယ် I'm okay I have to live like that နော်အဲ့တော့ဒီစိတ်ပိုင်းဆိုင်ကိုကျွန်တော်ပြင်ဆင်တာဖရားကိုအားကိုးထားရမယ်ဖရားဘုံကိုယုံကြည်မှုပြတ်သွားလို့မရဘူးနော်ပြီးတော့တီးခံပြီးဆောင်ရမယ်ဘယ်လောက်ကြာမလဲကျွန်တော်တို့မသိဘူး we have to wait နော်ဘာဖြစ်နေလဲဆိုတာမသိဘူးဆိုတော့ဒီအဂျာမီလရဲ့ဒီတပည့်ဒီအဂျာမီလို့သွားခေါ်တဲ့ဒီ Vishnu ဒီယမဒူတာတွေအားလုံးကလည်းနော်ကျွန်တော်တို့မသိတာလောကမှာအများကြီးရှိတယ်နော်အခုလည်းကြည့်လေဘာလို့ကျွန်တော်တို့ကိုရိုနာမှာဘာလို့ confuse ဖြစ်နေလဲဘာမှမသိဘူးကျွန်တော်တို့အခုမှကျွန်တော်တို့သိရတယ်ငါတို့ဘာမှမသိဘူးဆိုတာအဲသူတို့လည်းနော်လူတွေဒီတိုင်းပဲသွားခေါ်ရာကနေပြီးတော့ Vishnu ဒူတာတွေကိုတွေ့လိုက်မှာဟာငါတို့ဘာမှမသိပါလားသူတို့ confuse ဖြစ်သွားတာအဲယမနာကလာပြီးမေကွန်ထုတ်တာဘာတွေလဲဒီဇလန်တွေကနော်ဘာတွေဖြစ်နေတာလဲနော်အခုလည်းကျွန်တော်စဉ်းစားကြည့်ဟာကျွန်တော်စဉ်းစားကြည့်လို့ရှိရင်လေဘယ်လောက်အံ့ဩစရာကောင်းလဲသူများကိုဒုက္ခခံပြီးကုပေးနေတဲ့ဆရာဝန်ဆရာမတွေဘာဖြစ်နေလဲအသက်အန္တရာယ်ရှိနေတယ်နော်ဟိုတက်တနာစရာပဲနော်အမေရိကမှာနှစ်30တူနာပြုတ်လောက်လာတဲ့အမျိုးသမီးတယောက်နော်နေ့တိုင်းသူကဗီဒီယိုကလစ်လေးတင်ထားတယ်နေ့တိုင်းဗီဒီယိုကလစ်တင်တယ်နော်ကျွန်မဘယ်တော့ကိုရိုနာဖြစ်လာမသိဘူးကျွန်မအလုပ်ကိုကျွန်မလုပ်နေရတယ်ပြောရင်းဆိုရင်ကိုရိုနာဖြစ်သွားတယ်နော်ဖြစ်သွားတဲ့အခါကျတော့ဗါလဲဆေးရုံတက်တော့ဒီနေ့6ရက်ရှိပြီနော်အသက်တော့ကောင်းကောင်းရှူလို့မရတော့ဘူးနော်နောက်ကျတော့ဘယ်နေ့ရရှိသွားလဲကျွန်မမသိတော့ဘူးအသက်ရှူတာအားခက်နေပြီ။နော်ကျွန်မမိသားစုကိုခေါ်ပေးပါ။ single mother ယောက်ျားမရှိဘူးခလေးနှစ်ယောက်နဲ့အတူတူနေနေတာ။နော်အဲ့တော့နောက်ဆုံးမှာခလေးနဲ့သူ့ရဲ့နော်ဆွေမျိုးတစ်ယောက်နှစ်ယောက်လာတယ်။နော်လာပြီးကြည့်တယ်။နော်နောက်ဆုံးဗီဒီယိုရိုက်တယ်။နော်ကျွန်မတော့နေရမလားမသေးရမနေရမသေးကြတော့ဘူး။နောက်ဆုံးဗီဒီယိုနော်ကျွန်မသွားရမယ်ထင်တယ်။ Then after 2 hours gone.နှစ်30သူများတွေအတွက်အလုပ်လုပ်လာတဲ့လူနှစ်30သူများရဲ့เนาะဒီအလုပ်ကျွေးလုပ်လာတဲ့သူနှစ်30เนาะလူနာပေါင်းများစွာအသက်ကယ်ပေးတဲ့လူเนาะအသက်ကယ်နေတဲ့သူ့အသက်ပါဖြစ်သွားရည်ပါသွားရည်ပြီးသွားရည်เนาะလူတွေခဏဆိုပါဖြစ်လဲမေ့သွားမယ်တည်သွားရည် So this kind of dangerous situations there เนาะသူများအသက်ကိုကယ်နေတဲ့သူတွေကအသက်အန္တရာယ်ရှိနေတဲ့အနေထားအဲ့ဒါ situation is bad but that time ကျွန်တော်တို့စိတ်မညစ်ရအောင်။နော်အဲ့ဒါဟာ
art of living ပဲဘလို့လို့အသက်ရှင်ရမလဲဆိုတဲ့နိဗ္ဗညာပဲဒါကနော်အဲ့ဒါကဘယ်သူနဲ့ဖျားနဲ့ထိတွေ့ပြီးနေနိုင်မှဒါမျိုးအနေထားကိုရောက်လာမှာစိတ်ကိုတည်ငြိမ်အိတ်ချမ်းအောင်ထားဖို့နော်နောက်ထကြီးမားတဲ့ plan တွေလောလောဆယ်မလုပ်တာကောင်းတယ် don't do any plan yes flow with the current လောလောဆယ်ရေလိုက်ငားလိုက်လေးသွားစို့ဟုတ်လားသိပြီးတော့ဗာပြတယ်ညာပြတယ်ကိုယ့်ကိုယ်လည်း distress တွေမပေးတော့တာကောင်းအခုဆိုကြည့်လေလူတွေကအမေရိကန်ဗနယောက်သေးပြီးပါကစိတ်တော့ဝင်စားတော့တေးနေတော့မှယာနဲ့ချီပြီးတော့နော်အခုဆိုကိုဗစ်ဘယ်သူမှမကြည့်တော့ဘူးထိုင်ပြီးတော့ people become frustrated နော်အရင်တော့ဟုတ်တယ်ဘယ်နိုင်ငံမှာဘယ်လိုဖြစ်နေပဲအခုဆိုရင်ဟုတ်လားလေးသန်းလားဟုတ်လားဖြစ်သွားလေးသန်းလားဟုတ်လားတိတ်သွားတသိန်းလားဟုတ်လားအေးဟုတ်ပြီလောက်ပဲနော်ဆိုတော့ဒီအနေထားအားလုံးမှာကျွန်တော်တို့ကဘာလုပ်မလဲမျောလင်းချက်ထားမယ်စိတ်ကိုညင်အောင်ထားမယ်စိတ်ညစ်တယ်ဆိုတဲ့စကားကိုကျွန်တော်တို့မပြောဘူးဖယ်ထားမယ်ကျွန်တော်လောလောဆယ်နော်ကျွန်တော်နော်စိတ်မညစ်ဘူးပြောရမှာစိတ်မညစ်ဘူး I am not frustrated နော် I am fine with my mind နော်ကြည်ကြည်လင်လင်စိတ်ကိုထားထားရမယ်then ဘုရားတရားနဲ့နေเนาะကုညီဖို့သူများကိုစူးစမ်းရင်းနဲ့เนาะရှေ့ဆက်သွားရမယ်ကျွန်တော်တို့တွေ we have to move forward ခဏလေးတီးခံပါဒီအချိန်မှာတီးမခံတဲ့လူကเนาะစောင်းတွဲကိုမမြင်ရအောင်ဖြစ်သွားလိမ့်မယ် this is important ဟုတ်လားဒီအချိန်တီးမခံရင် 2021 ကိုမမြင်အောင်ဖြစ်သွားမယ်လူကเนาะ 2020 မှာဘာလုပ်မလဲဒီခါမီ AS စစ်တိုင်းမှာ2021 no happy new year လို့လို့ရမှာအဲ့ဒီခါကြရယ် no otherwise you are not be there to do happy new year တော့ဒီချိန်မှာအဲ့ဒါကြောင့်ဒီချိန်မှာ no 2021ကိုကျွန်တော်မြင်ချင်းဒီချိန်မှာလုပ်လဲ AS စိတ်ကိုရှော့ပြီးတော့မှနေရမယ့်သဘောရှိတယ် so we stop here thank you very much any questions comment